ကောလိပ်တက္ကသိုလ်နေ့တွေမှာလူချင်းကိုလက်တွေလိုပဲမြင်တယ်အခွန်မာချင်းတူပြီးစတမ်းပဲအထဲကစီအသားညက်ညက်ထွားထွားမဝင်စားဘူးကဘာမှာမရှိတဲ့တီထွင်မှုအဖြစ်45ချက်တန်90တန်အတပြားစာရွက်တစ်တွေနဲ့နံပါတ်6ကား45နဝင်းကြီးပတ်စကားပေါ်မိမသားအရင်တက်ယောက်ျားမှန်ရင်ခြေတစ်ဖက်လက်တစ်ဖက်ဂျွမ်ဘာဆက်ကက်အကုန်တက်တယ်ကျောင်းကန်တင်းမှာကြံတက်ရင်ဟင်းဖြစ်တယ်ဆိုတာစိုးမြင့်ကျော်မှာတင်ယူခဲ့ BSC ကျောင်းသားလဲတတနီကတန်းဝင်ထိုင်အမော်မြက်အလံထူရင်းအပြစ်နွန်တဲ့ကြာတက်တဲ့ဆိုသူဖော်တဲရနဲ့လက်ဆွဲနှုတ်ဆက်နိုင်စီကျောင်းသားလဲလက်ခုံးမိုးအောက်တောင်းမပါပဲဘလို့ထောက်နိုင်လဲဝင်တွေးကြတယ်ယောက်ျားစီဖက်နှက်တွေကြားတစ်ဖက်လဲတစ်ဖက်ထောင်တောက်ဖက်နှက်တရံပကြီးကားအမေအိုကဘန်းနာတဲ့မောင်နှမငယ်9ယောက်တဲ့ယူရတန်ပကြီးပြပွဲမှာလာအိမ်တဲကကြားမြက်ကောင်းရဲ့ကြားကိုဂုံယူအားပေးပုံတူဓာသွေးနေချောင်းမှတ်တမ်းဝင်ရတဲ့စိတ်ခံပေါ်တရားပေါ်ကဲဆယ်ရေးအထူးစီဝေကြီးပလုတ်ပလောင်းတီးနေကြရင်းနှစ်သူကလက်တစ်ဖက်ပဲပေါ်တော့တယ်မြေစာရဲ့ကာတွန်းမှာကိုလိုလဲဟွန်းတွေထတီးပေါ်လှိုင်းနေမီရဲ့ကျောင်းစီချိန်မှာကာနစင်ခေါင်းချင်းဆောင်တယ်ဒီရထိမတော်တဆဘာမှမဟုတ်ဘူးလူချင်းအကြည့်ချင်းစုံပြီးမှကိုစီနောက်ဆုပ်ချင်းကနေလို့ထက်တိုက်ပြန်လူတွေအုံခဲပွဲတွေ့ပြီးနောက်တစ်ချီဆုပ်ထက်တိုက်ပြန်တိုက်မရတဲ့ဆိုလူလုံးထွက်ပြစိန်ခေါ်ကြတဲ့ထက်တိုက်အောင်မလားရှိသေးလားအိမ်မှာအများကြီးရှိသေးတယ်တဲ့တယောက်ကအိမ်ပြန်ယူနောက်တစ်ယောက်ကအဖေယုံကားနောက်တစ်စီးသွားယူချင်းဆိုထက်တိုက်ကြလေရဲ့ဘသူတွေလဲဟုတ်လားဒါမေးစရာလားအိမ်ပြန်ယူသူကဆိုရှယ်လစ်ခေတ်မှာဘလို့လူလဲမေးစရာလားရုံကားကိုလည်းမမေးပဲတွေးပေါ့ဒီမြင်ဝင်းကိုဘဲဥတချမ်းထမင်းဘူးလူမြင်မှာဆိုလို့အခန်းလွတ်ထဲတယောက်တည်းမျိုးချနေတဲ့ကျောင်းသူလည်းမြင်တယ်ရုံလူလင်ဖြစ်ဖြစ်အောက်တန်းစေးဖြစ်ဖြစ်ရရင်တော့လုံသားကောလိပ်ပဲတက်တော်မယ်ဆုံးဖြတ်ထားတဲ့ကျောင်းသားလည်းမြင်တယ်ကေလန်တွေကတောင်းတတယ်ဇော်ကြီးဖိုးဝင်သားစားလိုက်ချင်စမ်းလို့လက်သီးစုပ်ထရတော့ခင်ဝမ်းတချင်းတန်ကြားလိုက်ပေါ့ကျိုးရွယ်စဉ်အခါကနှလုံးသားမှာမာနာအုံနောက်မှာတိညာအသွေးသားမှာတတိခွန်အားနဲ့ချိန်ရွယ်ရာကိုထုတ်ဖောက်ခတ်စေတဲ့မြားချက်စွမ်းရှင်တည်ငြိမ်လေသူအိုမြားပရင်သူတို့တွေဟာပထမကမ္ဘာစစ်ကိုကြည်ရင်ဖရန်စစ်ဖာရီနန်ကိုလောက်ကျန်တဲ့စလက်လူမျိုးတဦးကိုကျိန်ဆဲဘူးသူတွေပဲဒုတိယကမ္ဘာစစ်ကိုကြက်ပြန်တော့ဟစ်တလာရဲ့ငယ်လက်ရာပကြီးတွေကိုမထီမဲ့မြင်ပြုသူတွေပေါ်ညိုညင်ခဲ့ဘူးသူတွေပေါ်တတိယကမ္ဘာစစ်ကိုမတားနိုင်ခဲ့ရင်လို့တွေးပူရင်းခေါင်းကိုက်ပြောက်ဆေးတွေခဏခဏတောက်နေခဲ့တဲ့သူတွေပေါ့မိပြက်ရင်ဟော်ဂနဲပြောဂီတာကြိုးတွေထညှိတကူမိပြန်လာရင်ဖက်လက်စားတဲ့အလင်းကိုရှာခဲ့သူတွေပါဘဝစာမေးပွဲတွေအတွက်ကြက်မှတ်ရာမှန်သမျှကိုကြပြားတချင်းဇက်ခုံဖလင်မှာတင်ပေးခဲ့သူအလုံးကိုနှလုံးညွတ်အလေးပြုလိုက်ပါရဲ့ဘယ်ရာကဖျားပွင့်စေဘယ်ဒေသနာကတရားသိစေမူရင်းမိတ်တူအလုံးအလူခံခဲ့ကြတယ်ဘီတဲတွေရဲ့လက်ဒဗီမှာဉာဏ်ပညာရဲ့တီတိုစကားကိုနာယူတယ်ယူသားကြိုးစားမှာဘာလို့ဖြစ်လိုက်တယ်လဲနိုးကြားကိုခြံခဲ့တာမယူသားဘူးဆိုတဲ့ဘီရီအောင်တိုက်တန်တရမှာနိုးခဲ့ကြားခဲ့ကျင်သူတွေပကြီးဝင်းဖင်ရဲ့ကာတွန်းတွေကိုအတိတ်ပဲနှမျိုးရတာမဆွဲရဘူးဆိုတော့စာရွက်ဖြူပေါ်အဆက်တဆက်ချလဲပြဿနာရှိအောင်မှာပဲဆိုတာသဘောပါခဲ့သူတွေပါရောင်စုံသပင်နဲ့ပြိုလူလင်ကြီးဒီစာဟာဟန်ပါကမရှိပီဇာမတိခင်ကတန်ကြီးတဲ့ငါးတစ်တာကိုတသက်တစ်ခါစားဘူးပြီးလက်ပြောင်အောင်မစေးကျင်တဲ့ကီလန်တယောက်ရေးတဲ့စာပါမင်္ဂလာဆောင်ရှိရင်တိုက်ပုံငါဝင့်မယ်မသားအိမ်ရှိရင်ကနဖင်းဝိုင်းထိုးမယ်ဆိုတဲ့ကီလန်နေတဲကတယောက်ပါစီကရက်ဆက်ယုံဝန်တန်းရဲ့ခြေတူတွေကထွက်ကြလာတဲ့ဒူးရအပြေတွေကိုတလိပ်35ပြားနဲ့ဝယ်ပြီးအုံနောက်ပါညှော်အောင်မီးညှိခဲ့တဲ့ကီလန်တွေတဲကတယောက်ပါ
ကျောင်းမြတ်ကော်ပိုရေးရှင်းကထွက်လာမဲ့ခြေတူကြီးကိုဘာတွေကြလာမလဲလို့စိတ်ပူရင်းမိခိုးတွေတီးကဲတဲ့ကေလန်တွေတဲကတယောက်ပါလေယာပြင်ရုပ်ရှင်ကိုနေရာမရလို့ပိတ်ကားနောက်ကဖြောင်းမြန်ကြည့်ပြီးညာတန်းတွေကိုဘဲတန်းထင်ခဲ့တဲ့ကေလန်တယောက်ပါကွာကော်တူလေးတက်မှာဘုံမူလင်းထင်မဲဘမာနော်လီစာတည်ရန်ကြဒေါ်လန်ရီသမားကားနဲ့ချစ်ကောင်းတို့ကိုရုပ်ရှင်မင်းသားလင်းထင်ဒီစကိုကွင်းနော်လီတာအစိုးရချစ်ကောင်းတို့ပေါ်လာတော့တတိယနေတဲ့ကေလန်တွေဟာကရင်စော်တာအစိမ်းရောင်တောက်ချင်လာလို့နေမကောင်းလဲဖြစ်ခဲ့ရကင်ချီစာရှိမီငါမသိမီမို့ရေခဲချစ်နဲ့ပေါင်မို့ကိုနို့ဒီစန်းစားရင်ခန္ဓာလှပြီးထင်တဲ့ဘဝမှာညဆိုလော်ကြီးကရက်ွက်တင်းရှိလူသားပြည်သူများခမားဆိုရင်အလုတ်လက်မဲ့ရောင်ရမ်းထထိုင်ခဲ့သူတွေအမောင်နဲ့ဆွဲခဲ့တဲ့အနာဂတ်ရဲ့ပုံသူကိုလင်းတောက်လိုသူတွေပါတခုတည်းတော့ကဘာဖြစ်ဖို့နေစည်းတွေကြော်ချစ်ဖို့အတွေးတစ်ပေးသူဂျွန်လင်နွန်လောက်ကျန်တက်ပြက်ခံရတဲ့အခါတဲဥဆက်နာအလံကမ်းယူသူတွေပါအခွင့်ထူးကံကိုခေါင်းရမ်းမှုနဲ့ဖိနှိပ်ခြင်းရဲ့ပါရိုက်ခံရသူတွေပါသွေးစာနေတဲ့အစွဲကိုမှတက်တက်လွတ်တရားပြမိတာခေနာကြီးရဲ့ကုတ်ချစ်ကြိုက်ခဲရာတွေနောင်လာတူသားတို့ကေတာမှာကိုစောငိမ့်လေတန်းနဲ့ဆိုမပန်းစီခြင်းရက်တော့တဲ့ပါတမိုင်းရှိသမျှစီခဲ့တဲ့မြစ်ကြီးအေယာရွှေစည်းစာရဲ့ပြည်စိတ်ကန်းတဲတောင်မှာခင်ဝမ်းကဆက်ဆိုပါတယ်တမိုင်းရှိသမျှစီခဲ့တဲ့မြစ်ကြီးအေယာရွှေစည်းစာရဲ့ပြည်စိတ်ကန်းတဲတောင်မှာခင်ဝမ်းကဆက်ဆိုပါတယ်ရန်သူကိုတောင်မှခွန့်လွတ်နိုင်နေကြအသိစိတ်မှာတစ္ဆာအမုန်းတရားမှာချစ်မြတ်နိုးခြင်းနဲ့ယုံကြည်ရာကိုရဲဝင့်ရှောက်နိုင်ခဲ့ဘဝရဲ့စွမ်းအင်ပိုင်ဆိုင်လေသူအိုမြားဘရင်ဖြူစင်သူတွေရှုံးနှိမ်ထွက်ခွာတဲ့ဘဝစဝင်းကိုချိန်ရွယ်ပါလေအိုမြားဘရင်တဲ့သူတို့ထရက်တက်ခဲ့တယ်တမိုင်းကျမ်းမာတောင်လမ်းကြောင်းမှန်ရှင်တန်ရဲတဲ့အေယာတန်လွင်ချင်းတွင်းစစ်တောင်ပေါင်းလန်နေတဲ့ဒီရွေတွေနဲ့တူသူတို့ထရက်တက်ခဲ့တယ်တန်ရာတွေကိုစီမီလိုထွန်းပြခဲ့တဲ့လမ်းမှာပိတ်ဆို့လာတဲ့နန်းရံအိုပေါ်ရှေကောင်းတိုက်ရအဟောင်းတွေအတွက်သူတို့ထရက်တက်ခဲ့တယ်ရှောင်းဆုံးသပင်နဲ့ပြူလူလင်ကြီးကိုစပင်တောင်ကိုမပိုင်နဲ့တခါကခစ်နာကြီးမှာကောလာရှည်တွေဟာကေတွေလန်နိုင်တဲ့လောက်လန်ခဲ့ကြတယ်ဆိုတာပါပြီးတော့ခေအရိုင်းကောင်စံပေမဲ့ပြစ်တိုင်းထောင်မှန်ရင်ကာကျိုးမပြောက်ဘူးဆိုတာပါကောလာရှိကေလန်ဒီမာရင်ပြီးဆုံးပါပြီမင်းကိုနိုင်